ရှံပီပြလဲထူထောင်ရေးကောင်စီ ACSSSA ရဲ့ရက်တိချက်နဲ့မူဝါဒတွေအပေါ်မကြိုက်မနှစ်သက်တော့တဲ့ ACSSSA ကအဖွဲ့ဝင်200ကျော်ဟာရှံပီတိုးတက်ရေးပါတီ SSPP SSA အဖွဲ့နဲ့လាយရောက်ပူးပေါင်းခဲ့တယ်လို့ SSPP SSA ကပြောပါတယ် အစီအစအစအဖွဲ့ဝင်300ကျော်ကရှမ်းပြည်ရှိတိုင်းရင်းသားအားလုံးရဲ့အရေးကိုအခြေခံပဲရှဲလူမျိုးတမျိုးတည်းရဲ့အရေးကိုအခြေခံပြီးလှုပ်ဆောင်နေတဲ့ ARSC ရဲ့ရည်တီချက်တွေအပေါ်မကြိုက်မနှစ်သက်တော့တဲ့အတွက် SSPP SSA နဲ့လာရောက်ပူးပေါင်းခဲ့တာဖြစ်တယ်လို့ SSPP SSA ပြောရေးဆိုခွင့်ရှိသူကပြောပါတယ်။ကျတော်ကဖက်ဒရယ်လားတင်ပြတော့ပြီးတော့အာဒီအဖွဲ့အတွင်းရော ป่วยที่ป้าบามหาเมธีก็อัศพอเนาะอาหลงตั้งดูอยู่อยู่เยอะดีพี่เราโลชะနေเลยอภัยชีพิธิก็แต่တော့พอดีอาชีพแต่တော့ตัวเราอีช่างหลูမျိုးเดียวก็จีคันพี่รออ่าโลดได้ขาแต่ด็อกเตอร์มาเรียมเนี่ยหาดอกยังดูยาพี่รอโหอปแวแล้วไม่เตยได้อปแวแล้วไม่เตยแล้วก็ยังดูเอาเลยก็จะไปหมอสัยค้ําผู้ชีได้แต่တော့ตัวรู้ขึ้นมาอามรู้อามยาพิษิเลยตัวเราก็เข้าไปแล้วเรารู้ก็ลาไปแล้วปูป่องแล้วอ่ะยอด300เลย300เลย လိုက်ရောက်ပူပေါင်းတူတွေ theme တောင်မဆက်လက်ထမ်းဆောင်လို့တဲ့တူတွေကို ACSS မှာရှိစဉ်ကရရှိထားတဲ့မူလရာထူးအတိုင်း PP အမှုထမ်းစီတယ်လို့တူပုံမူကြီးဆိုင်စုကပြောပါတယ် အပိလားစံပိုင်းကလေးက ACSS အဖွဲ့ဝင်300ကျော်က SSPP SSA ဘက်မှာလាយရောက်ပူးပေါင်းခဲ့ကြတာဖြစ်ပြီးသူတို့ဟာ ACSS ရဲ့အမတ်6၃6တမဟာလုံချုံရေးတယင်းကတယင်းမူစိုက်ပြီးနဲ့တခွင်မူကုမာရတို့ရဲ့အဖွဲ့ကဖြစ်သေးလို့သိရပါဗျ။ ACSS တပ်ဖွဲ့ဝင်တွေက SSPP တပ်ဖွဲ့မှာတွားရောက်ပူးပေါင်းခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီး ACSS ပြည်ရေးသုခွင့်ရှိသူတွေကိုစစ်တွေခဲ့ပြီးမဲ့လဲမရခဲ့ပါဘူး။ ရှမ်းပြည်နယ်ထူထောင်ရေးကောင်စီ ARCS က2015ခုနှစ်အောက်တိုဘာလ15ရက်နေ့မှာတိုင်းနိုင်ငံလုံးပြည်ခတ်တိုက်ခမှုရပ်စဲရေးသဘောတူစာချုပ် NC ကိုလက်မှတ်ရေးထိုးပြီးတဲ့နောက်ရှမ်းပြည်မြောက်ပိုင်းကိုဝန်းရောင်လာခဲ့ရတာကနေ TNLA SSPB စတဲ့မြောက်ပိုင်းမဟာမိတ်တပ်ပေါင်းစုနဲ့တိုက်ပွဲစတင်ဖြစ်ပွားခဲ့ရပါဗျ။ အဲ့တော့မှာတော့နေမည့်အငင်းပွားမှုပြဿနာတွေဖြစ်လာပြီးတိုက်ပွဲတွေရက်တန့်သွားခြင်းမရှိဘဲဆက်လက်ဖြစ်ပွားနေတာဒီနေ့အချိန်ထိဖြစ်ပါသေးတယ်။တိုက်ပွဲတွေဆက်လက်ဖြစ်ပွားနေတဲ့ဂျာကာနဲ့ ACS တစ်ဖက်ဝင်300ကျော်က SSPP နဲ့ပူးပေါင်းတွားခဲ့တာဖြစ်ပါ